ွေပေါင်းတင်ဆက်ဆံနေအဲကျွန်တော်ကတောက်လျှောက်သူနဲ့စလိုက်နောက်လိုက်ပြောင်းလိုက်ဒါမဲ့နောက်ပိုင်းကျတော့ကျွန်တော်တိတောင်မတိတော့တကယ်စိတ်မကောင်းဖြစ်ရတာပေါ့နော်ဘလို့ပြောပြောမမှတ်မိတော့ခုယောဂါကြောင့်ကိုယ်မတိတော့ဘူးဆိုတော့စိတ်ထဲမှာနေနေအောင်ခံဒီဝေဒနာကြီးကိုသူတော်တော်ကြာကြာခံစားခဲ့ရတာပါနော်မင်းเนี่ยကျွန်တော်တရုတ်ဆောင်စလုပ်ခါစားပေါ့เนาะအဲ့ဒီအချိန်မှာတကယ်ဟိုဘယ်တော့10ပေါက်ခေါ်တာပေါ့เนาะပုတ်ပါ10ပေါက်ရောင်းမှာအဲ့ဒိုက်တာကိုနေပိုင်ရိုက်တဲ့စကားလေးမှာသွားပြီးစဆုံတာပေါ့เนาะအဲ့တော့ကျွန်တော်တို့ကလည်းအစ်စ်တရုတ်ဆောင်စလုပ်ခါစားသူတို့ကတော့တဘာရရနေပါကဲကျွန်တော်ညီကိုရင်းလို့ပဲတွဲပြီးခေါ်တယ်ရင်းတွေပေါင်းတင်ဆက်ဆံနေအဲကျွန်တော်ကတောက်လျှောက်သူနဲ့စလိုက်နောက်လိုက်ပြောင်းလိုက်ဒါမဲ့နောက်ပိုင်းကျတော့ကျွန်တော်တိတောင်မတိတော့တကယ်စိတ်မကောင်းဖြစ်ရတာပေါ့နော်ဘလို့ပြောပြောမမှတ်မိတော့တွေ့ရင်ပြုံးပြတယ်ပြီးရင်သူတကယ်မတိလို့ယူပဲနေယောဂါကြောင့်မဟုတ်ဘူးဆိုတော့ဟိုတော်တော်ဆိုးတာပေါ့နော်ခုယောဂါကြောင့်ကိုယ်မတိတော့ဘူးဆိုတော့စိတ်ထဲမှာနေနေအောင်ခံစားဒီဝေဒနာကြီးကိုသူတော်တော်ကြာကြာခံစားခဲ့ရတာပါနော်ဒီဥကြုံမင်းအမျိုးသမီးဆိုလို့ရှိရင်လေဥကြုံမင်းရဲ့ဒီဟိုဘလို့ပြောမလဲချီတူတူသေးတူတူပေါ့နော်တော်တော်လေးကိုအနန္တခံပြည့်စုခဲ့ကြတာတော်တော်ပြည့်စုခဲ့ကြတာဒါပေမဲ့ဒီကိုယ့်ရဲ့အမျိုးသားကိုနော်ဒီနောက်ဆုံးအချိန်အထိမငြင်းမညူပြည့်စုံစောင့်ရှောက်ခဲ့တာတကယ်ကုသိုလ်ကြီးတစ်ခုပါပဲနော်ကုသိုလ်ကြီးတစ်ခုပါပဲအောင်ဆိုသူလည်းတစ်ချိန်ကတော်တော်လေးဟိုအောင်မြင်ခဲ့ပါတယ်ဂျွန်တို့စတန်တို့ဒီ action ကားတွေမှန်သမျှဟာကိုကျော်မင်းတို့မပါရင်မဖြစ်သလောက်ပါမှတ်မရပေါ့သူ60ကျော်တဲ့အထိဂျွန်တို့တော့မတင်တော့အဲ60ကျော်လောက်မှာသူဒီ spring boat နဲ့ပေါ့ spring boat နဲ့အမြင့်ကြီးနောက်ကျွန်းနေရှေ့ကျွန်းနေပြစ်သွားတာအခုတည်းကမျက်စိတရားမထွက်အဲနောက်ပိုင်းကျတော့သူဘာမှမလုပ်နိုင်တဲ့အချိန်မှာဒါလေးတွေမျက်စိတွေပြန်မြင်ပြီးတော့တော်တော်လေးစိတ်မကောင်းဖြစ်ရပါတယ်အဲ့တော့ဟိုဥကြုံမင်းဇနီးကိုလည်းအားပေးပါတယ်နော်ဘာမှမပူပါနဲ့အကုန်လုံးဒီလောကသားတွေကဝမ်းဝမ်းစောင့်ရှောက်ပါဟုတ်ကဲ့ဟုတ်ကဲ့ပါ